မင်္ဂလာပါခင်ဗျာ။ဘုံအောင်ဘလုံးမကျူစွာပါတယ်ခင်ဗျာ။နှုတ်မိတ်ဆွေတငယ်ချင်းတွေကဘုံဟာဝေထားတာမကြသေးဘူးပါခင်ဗျာ။ဒါပေမဲ့ဘုံဟာတအားလေးနေတယ်အသုံးပြုလို့လည်းမကောင်းတော့ဘူးဆိုရင်အခုကျွန်တော်ပြောပြမယ်နေနေနဲ့ဖြည့်ရှင်းကြည့်ပါခင်ဗျာ။ မိတ်ဆွေတို့ဘုံဟာလေးနေပေါ့ခင်ဗျာ။အခုကျွန်တော်ပြောပြမယ်။အဲနီလေးနဲ့ကျွန်တော်တို့လိုက်လုပ်ကြည့်ပါခင်ဗျာ။ကျွန်တော်တို့ပထမဆုံးနေ့ကတော့ကျွန်တော်တို့ဟိုဖုန်းမှာပေါ့ခင်ဗျာ။မလိုလားအပ်တဲ့ဆော့ဝဲတွေကိုဟိုပြန်ပြီးတော့ဖြတ်ထုတ်တဲ့နီလေးဖြစ်ပါတယ်ခင်ဗျာ။ကျွန်တော်တို့ဖုန်းမှာတစ်ခါတည်းကြည့်မှာပေါ့ခင်ဗျာ။ဆော့ဝဲတွေကိုကျွန်တော်တို့ကောင်းလို့
ပြန် ဖြတ် ထုတ် မှာ ပေါ့ ခင်ဗျာ ကျွန်တော်တို့ အဲ့ဒီကို ပြန် ဖြတ် ထုတ် တဲ့ နေရာ မှာ လဲ uninstall လုပ် တဲ့ နေရာ မှာ လဲ ကျွန်တော်တို့ စနစ် တကျ ပြန် ပြီး တော့ ဖြတ် ထုတ် ဖို့ uninstall ပြန် လုပ် ဖို့ လိုပါ တယ် ခင်ဗျာ ကျွန်တော်တို့ ခါ တကျ ကျွန်တော်တို့ က ဒီ မှာ ပေါ့ ခင်ဗျာ ဖြတ် ထုတ် မယ် ဆိုရင် ကျွန်တော်တို့ ဒီ ပေါ် ကနေ ပြီး တော့ မှန်ပြန် ပေါ် ကနေ ဖြီး ပြီး တော့ ဒီလို တခါလဲ uninstall လုပ် လို့ ရှိ ကြ ပါ တယ် ခင်ဗျာ ဒီလို uninstall လုပ် ခြင်း ဟာ တန် ပြီး တော့ ကျွန်တော်တို့ software ကို uninstall လုပ် ခြင်း ဟာ ကျွန်တော်တို့ က ဖုန်းထဲမှာပေါ့ခင်ဗျာအမှိုက်ကလေးတွေကတ်ဖိုင်လေးတွေကြမ်းနေတတ်ပါတယ်ခင်ဗျာတချို့ဆော့ဝဲတွေကပေါ့ဒါကြောင့်မလို့ကျွန်တော်တို့ရဲ့ဖုန်းဟာဆော့ဝဲတွေဖြတ်လိုက်တော့လေးနေရာကြီးဖြစ်ပါတယ်ခင်ဗျာကျွန်တော်တို့အဲ့လိုမဖြစ်အောင်ကျွန်တော်တို့စက်တင်နဲ့ကိုသွားမယ်ပေါ့ခင်ဗျာဖုန်းရဲ့စက်တင်နဲ့ကိုသွားမယ်တချို့ဖုန်တွေကလည်းဒီမှန်ပြင်ကနေပြီးတော့ဝင်လို့ရပါတယ်ခင်
ကျွန်တော်တို့ဆက်တင်နေရနေသွားလိုက်မယ်ကျွန်တော်မလိုလားတဲ့ဆော့ဝဲတွေကိုကျွန်တော်ဖြတ်ပြအောင်ပေါ့ခင်ဗျာကျွန်တော်ဆက်တင်တဲ့ကိုသွားလိုက်မယ်ကျွန်တော်ဖုန်းထဲမှာဒီမှာဆော့ဝဲတွေအများကြီးတောင်းထားတဲ့အတွက်ကျွန်တော်တချို့ဆော့ဝဲတွေအသုံးမပြုတော့ပေါ့ခင်ဗျာအသုံးမပြုတော့တဲ့အတွက်ကျွန်တော်ဆော့ဝဲတွေကိုပြန်ဖြတ်မှာပေါ့ခင်ဗျာဖုန်းလေးနေတဲ့အတွက်အားကြောင့်မလို့ဒီမှာ
APP list ဆိုတာနေကိုတစ်ချက်နှိပ်လိုက်ပါဦးခင်ဗျာအဲဒါဆိုရင်တော့ကျွန်တော်ဖုန်းကလဲနေတဲ့အတွက်ဒီမှာတန်းတော့မပေါ်နိုင်ဘူးပေါ့ခင်ဗျာဒီမှာမိတ်ဆွေတို့မြင်တဲ့အတိုင်းပါပဲခင်ဗျာကျွန်တော်ဖုန်းက software တွေတအားများတဲ့အတွက်ဖုန်းကလဲနေရပေါ့ခင်ဗျာအဲအဲ့လိုပေါ်လာပြီဆိုရင်ကျွန်တော်တို့ကမလိုလားအတဲ့အဲ software တွေကိုဖြတ်မှာပေါ့ခင်ဗျာကျွန်တော်တို့အသုံးကျတဲ့ software တွေကိုဖြတ်မှာဆိုရင်ကျွန်တော်ဒီ software လေးကိုအပေါ်ဆုံး software လေးကိုဒီမှာဖြတ်လိုက်ရင်ပေါ့ခင်ဗျာထည့်လိုက်မှဆိုရင်ဒီမှာတန်းပြီးတော့ဒီမှာ uninstall ဆိုတာဒီကိုနှိပ်လိုက်ရင်ဒါဆိုရင်တော့ software ရဲ့ကျွန်တော်တို့ cut file အမှိုက်ကလေးတွေကိုကျန်းနေတတ်ပါတယ်ခင်ဗျာတချို့ software တွေကပေါ့ခင်ဗျာ software တိုင်းမဟုတ်ပေမဲ့တချို့ software တွေကအဲ့လို cut file လေးတွေကျန်းနေတတ်တယ်တွင်ဒီမှာဒီစာတန်းလေးကိုနှိပ်လိုက်ပေါ့ခင်ဗျာ storage ဒီမှာ storage ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာနှိပ်ပြီးရင်ဒီမှာအပေါ်ဆုံးကဒီကောင်လေးပေါ့ခင်ဗျာ career data လေးဆိုတာ career data ဆိုတာကိုနှိပ်ပြီးတော့ဒီမှာ okay ကိုလုပ်လိုက်ပါခင်ဗျာကျွန်တော်တို့ software လေးမဖြတ်ခင်မှာကျွန်တော်တို့ criteria data ကိုအရင်လောက်လိုက်တာပေါ့ခင်ဗျာအဲပြီးမှသာလဲကျွန်တော်တို့ဒီမှာ uninstall ဆိုတာလေးကိုနှိပ်လိုက်ပါခင်ဗျာဒါဆိုရင်တော့ကျွန်တော်တို့ software နဲ့ပတ်သက်တဲ့အမှိုက်တရိုက်တွေမကြံတော့ပေါ့ခင်ဗျာ cut file လေးတွေမကြံတော့ပါဘူးခင်ဗျာဒါတော့ကျွန်တော် software ဖြတ်ထုတ်တဲ့နေ့လေးကိုကျွန်တော်ပြောပြပေးတာဖြစ်ပါတယ်ခင်ဗျာပြီးတော့ကျွန်တော်တို့ကကျွန်တော်တို့ဖုန်းထဲမှာပေါ့ခင်ဗျာမလိုလားအပ်တဲ့အဲဓာတ်ပုံတွေဗီဒီယိုတွေကိုရှင်းထုတ်ခြင်းဖြင့်လည်းကျွန်တော်တို့ရဲ့ဖုန်းကပေါ်ပွားနေတယ်ပေါ့ခင်ဗျာတချို့တစ်ခါတည်းကျကျွန်တော်တို့ရဲ့ဖုန်းထဲမှာဓာတ်ပုံတွေအဖေဘိုးကဓာတ်ပုံတွေပေါ့ခင်ဗျာအာဗီဒီယိုတွေကျွန်တော်တို့ရဲ့ဖုန်းထဲမှာပြည့်နေတတ်တယ်ပေါ့ခင်ဗျာကျွန်တော်ဖုန်းဆိုဒီမှာဓာတ်ပုံတွေဗီဒီယိုတွေအများကြီးဖြစ်နေတယ်ဒီမှာပေါ်အောင်မပေါ်နိုင်ဘူးပေါ့ခင်ဗျာဖုန်းကလေးပြီးတော့အဲ့လိုတအားနေပြီးတော့ပေါ်နိုင်တော့ပေါ့ဗျာကျွန်တော်တို့အဲ့လိုဆိုရင်ကျွန်တော်တို့ဟိုအတွက်အတုံးမဝင်တော့တဲ့ဓာတ်ပုံတွေဗီဒီယိုရောကျွန်တော်တို့ဖြတ်ထုတ်မယ်ဖြင်းချက်ထုတ်မယ်ပေါ့ခင်ဗျာအဲကျွန်တော်တို့အဲ့လိုအတုံးမဝင်တော့တဲ့ဒီမှာဓာတ်ပုံတွေဗီဒီယိုရောကြည့်လိုက်ပေါ့ခင်ဗျာအဲ့လိုပေါ့ခင်ဗျာဒီမှာ Facebook ကကျွန်တော်တို့ဓာတ်ပုံတွေဗီဒီယိုတွေကျွန်တော်တို့ဒီမှာအဲ့လိုဓာတ်ပုံနဲ့ဗီဒီယိုရောကျွန်တော်တို့ဒီမှာဖြတ်ထုတ်လိုက်ပေါ့ခင်ဗျာ
အားလုံးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။